ကြောက်တန့်လားဆိုတခါမှတော့ဘာလို့လဲအကောင်လိုက်ကြီးတော့အဲ့လိုမျိုးတော့မြင်ဘူးတာတော့မဟုတ်ဘူးပေါ့ဒါပေမဲ့အရင်လေးကြောက်တက်ထဲမှာလည်းမပါဘူးလုံးဝမကြောက်ဘူးလို့လည်းပြောလို့မရဘူးပေါ့ရုံကြည့်တယ်ဘာလို့လဲဆိုတော့မေတော်ကိုယ်တိုင်လည်းဒီလိုမျိုးလေးပေါ့တခါလေးအဲ့လိုအတွေ့အကြုံလေးရှိခဲ့ဘူးလေဆိုတော့ပေါ့နော်ဟိုရုံကြည့်ပါရဲဟုတ်ကဲ့တနာဖို့လည်းကောင်းတယ်လို့ပဲတွေးတယ်ပေါ့နော်ဘာလို့လဲဆိုတော့ဒါဆွမ်းလန်းမှုတစ်ခုကြောင့်ပေါ့နော်တခါတည်းလောဘဒေါသတွေများလို့နဲ့အတွက်ဒီလိုမျိုးပေါ့နော်မချွတ်နိုင်ဘူးလို့မိသွန်းနေနေထင်တယ်အဲ့တော့သူတို့တခါတည်းလေးလည်းတနာဖို့ကောင်းတယ်လို့တော့ထင်ပါတယ်ဟုတ်ဒါတော့တခါမှတော့ဒီလိုမျိုးပေါ့နော်ဒီအကောင်လိုက်ကြီးမြင်ရတာတို့ဘာလို့အဲ့လိုမျိုးတော့မရှိဘူးဒါပေမဲ့အတန်တွေပါကြားရတာမျိုးလေးတော့အဲ့လိုမျိုးတွေရှိခဲ့ဘူးလေမိတော်တို့အရင်မိတော်ငယ်ငယ်တုန်းကပေါ့ဟို12နှစ်13နှစ်လောက်ကမိတော်တို့ဒါမိထီလာဘက်ကိုသွားကြတယ်ခီးသွားကြအောင်မိသားစုလိုက်သွားတဲ့အချိန်မှာမိတော်တို့ဟိုတယ်တစ်ခုမှတဲတယ်အဲ့မှာတဲလိုက်တဲ့အချိန်မှာအဲ့ဟိုတယ်ဟိုရောက်သွားတဲ့အခန်းကားပြီးတဲ့အချိန်မှာသတိထားမိတာအဲ့အခန်းရဲ့ဒီပေါ့နော်ဒီတံခါးရှိမှာ24ပစ္စည်းရောတွေပေါ့နော်အဲ့လိုမျိုးကြီးကတ်ထားတာတွေ့တယ်။ကိုကတော့နည်းနည်းတော့ထူးဆန်းတာပေါ့နော်။ဟိုဟိုတယ်တစ်ခုမှအဲ့လိုမျိုးကတ်ထားရဲဆိုတော့ဘုံကြီးချုံလည်းမဟုတ်ဘူးပေါ့နော်။ဆိုတော့နည်းနည်းတော့အဲစိတ်ထဲမှာတော့တမျိုးပဲဖြစ်တယ်။အဲ့နဲ့အဲ့မှာတဲလိုက်တဲ့အချိန်မှာဟိုညာဘက်ရောက်တဲ့အချိန်မှာပေါ့နော်ဒီလိုလမ်းလျှောက်တန်နေအဲ့လိုရက်ခတ်တန်နေပြီးတော့အဲ့အခန်းထဲမှာမိတော်တီးတလောက်ဆိုတာနာယီတို့ဘာလို့ထားတာမရှိဘူးเนาะဒါပေမဲ့ဒီလိုနိုင်တန်လေးပေါ့เนาะအဲ့လိုကြောက်ကြောက်ကြောက်နေအဲ့လိုအတန်မျိုးလေးကိုကြားရတယ်နောက်တစ်ခါကျတော့ဘယ်လိုလဲဆိုတော့မိတော်တို့ဒီအခန်းတကားကိုပေါ့เนาะလာပြီးတော့ဘဲတီးတဲ့အတန်ပေါ့မိတော်တို့ဒီအခန်းအဲ့ဟိုတယ်ကဟိုရိုးပေါ့เนาะဟိုဟိုတယ်အဆင့်လောက်မဟုတ်ဘူးပြီးတော့လည်းဟိုဘဲတွေဘာကြီးလဲအဲ့တကားဝါမှာမထားထားဘူးပေါ့เนาะအဲ့တော့ဟိုဘဲလည်းမထားထားပဲနဲ့အဲ့လိုမျိုးတင်းတောင်တင်းတောင်ဆိုတဲ့အတန်ကြားတော့ပေါ့เนาะအဲကိုနေနဲ့ပထမတော့ဟိုကြောက်အောင်မှမသိဘူးပေါ့နော်နည်းနည်းတော့ထူးဆန်းတာပေါ့အဲ့ဒါနဲ့နှစ်ခါသုံးခါတော့အဲ့လိုမျိုးတင်းတောင်တင်းတောင်နဲ့ဆိုတော့တကားလည်းဖွင့်ကြည့်တယ်ဘယ်သူမှလည်းမရှိဘူးဆိုတော့ပေါ့နော်အဲ့ဒါနဲ့တကားဝမှာပေါ့စောင့်နေကြစောင့်နေရင်လည်းနောက်တစ်ခါတင်းတောင်ဆိုပြီးတော့မီတာနဲ့ကိုကတကားဝုန်းဆိုပြီးဖွင့်ပြီးတော့လိုက်တာပေါ့လိုက်ပေမဲ့ဟိုဘယ်မှာမှပေါ့နော်လူလည်းမတွေ့ဘူးပေါ့နော်အဲ့လိုမျိုးဆိုတော့အမ်တေတော့တေချာပြီပေါ့နော်ဒါတမ်းတမ်းလူလောက်တာမဖြစ်နိုင်ဘူးပေါ့နော်အဲ့ဒီနောက်ပိုင်းမှာဒါခရီးတွေပါရေးမိတော့ထွက်ဖြစ်ပြီဆိုရင်ပေါ့နော်အဲ့လိုကိုယ်နေနဲ့လုံးဝဟို strain ဖြစ်တဲ့နေရာတွေအဲ့လိုနေရာတွေကိုရောက်သွားပြီဆိုရင်မိတော့ပေါ့နော်ဟိုဖျားတရပေါ့နော်အဲ့လိုမျိုးများများလောက်တယ်ပြီးတော့မြစ်တာဖို့တယ်အမျှဝေတယ်ပြီးတော့နေရာတနေရာမှာပထမဆုံးအိတ်တော့မယ်ဆိုရင်ပေါ့နော်မိတော့အမြဲတမ်းပြောရပေါ့နော်ဟိုဘသူ့မှာလည်းမနှောက်ရှက်ဘူးအဲ့တော့လည်းကိုယ်ကိုလည်းမနှောက်ရှက်ဖို့ပေါ့နော်အဲ့လိုမျိုးလေးပေါ့ဒါမိတော့အမြဲတမ်းပြောဖြစ်တာဆိုတော့โอ้ตะแกเว้ยถี่ยောက်หลูลาတော့မသိဘူးအဲ့နောက်ပိုင်းမှာတော့တစ်ခါမှအဲ့လိုမျိုးဖြစ်တာရင်မတွေ့တော့ဘူးပေါ့အစိုက်ကစားချက်ကတော့အရင်ကြီးတော့ကြောက်တဲ့အထဲမှာတော့မပါဘူးပေါ့နော်ဒါပေမဲ့လည်းဟိုနည်းနည်းတော့ပေါ့နော်စိတ်ထဲမှာတော့နေရထိုင်ရတာတော့ comfortable တော့မဖြစ်ဘူးပေါ့ညာဘက်လည်းအဲ့လိုမျိုးအတန်နေကြရတယ်နောက်လူကไอ้เฉยมาเนี่ยเน่สိတ်แท้ก็တော့ဗောเนาะတုံလုံးတားကြီးဖြစ်တယ်ဒါပေမဲ့လူอ่ะခီးရလဲပန်းလာတော့နောက်ဆုံးကြတော့ဟိုသူတို့ခြောက်လဲခြောက်ပလေးသေးဆိုပြီးကိုယ့်အနေကိုပဲအိပ်ပျော်သွားတာဗောအဲ့တော့မဆန်းဘူးမဆန်းဆိုတော့ဘာလို့လဲဆိုတော့ကိုယ့်အနေနဲ့ဒါတရေဟိုလုံးဝမကြောက်ဘူးလို့ပြောတာမဟုတ်ဘူးအကြောက်တရားဆိုတာတော့ရှိတယ်ဒါပေမဲ့ဟိုတချို့အရာတွေကြတော့စမ်းသက်တဲ့နဲ့အရာရှိတယ်လို့မစမ်းသက်တဲ့အရာတခုလည်းရှိတယ်ပေါ့နော်စိန်ခေါ်တဲ့နဲ့အရာရှိတယ်လို့စိန်မခေါ်ကောင်းတဲ့အရာတွေလည်းရှိတယ်အဲ့တော့မိတော်အနေနဲ့ကတော့ဒီလိုမျိုးကိစ္စတွေဆိုတာစိန်ခေါ်တဲ့နဲ့အရာတခုမဟုတ်ဘူးလို့ပဲမိတော်ထင်တယ်ပေါ့အဲ့တော့ဟိုဘယ်လိုပြောမလဲပြောတာကိုကိုယ်တိုင်လည်းမြင်ဘူးတဲ့အရာတခုတော့မဟုတ်ဘူးပေါ့ဒါမဲ့လည်းလုံးဝမြင်ုံသိဘူးဆိုတာလည်းမဟုတ်ဘူးပေါ့ဘယ်ရမဆိုတတိလေးနဲ့ရှင်ပြီးတော့ပေါ့နော်ညာအတိညာနဲ့လည်းညာနဲ့ရှင်ပြီးတော့စဉ်းစားတဲ့လို့တော့ထင်ပါတယ်ဟုတ်ဒါတော့ဟိုပေါ့အဲ့ဒါတော့ယုံကြည်မှုရှိရလို့မိတော်ပြောလို့ရတယ်ဘာလို့လဲဆိုတော့ဒါတခါတလေတော့လည်းမိတော်တို့ရတာဘုရားဘာသာပဲဖြစ်ဖြစ်ပေါ့နော်တခြားဘယ်ဘာသာပဲဖြစ်ဖြစ်ကိုယ့်ဘာသာတရားမမေ့ဖို့ကတော့ပို့ပြီးတော့အရေးကြီးတာပေါ့နော်အဓိကတော့ဒါကုသိုလ်ကောင်းမှုလုပ်တာကလေဒီလိုမျိုးမကောင်းတဲ့ကံတွေကိုဖယ်နိုင်တယ်ဆိုပြီးတော့လို့ကိုယုံကြည်တာပေါ့
နည်းနည်းလေးတော့ဟိုခေါင်းထဲမှာတော့ရှုပ်သွားမှာပေါ့နော်ကြောက်လဲကြောက်သွားမယ်လို့တော့ထင်တယ်ဒါမဲ့လည်းဟိုပေါ့နော်ကိုယ်အနေနဲ့အဲ့ချိန်မှာသတိရမလားမရလားတော့အခုတည်းကြီးလည်းကိုမသိသေးဘူးလေကိုယ်တိုင်မှမတွေ့ဘူးလေအဲ့တော့ဒါနေ့စဉ်နဲ့အမြတော့ဒါမနေ့ဘက်တွေညဘက်တွေဆိုရင်တော့မိတော့အများနဲ့မြစ်တာပူတယ်အမြဝေးတယ်ပေါ့နော်အဲ့လိုမျိုးတော့လုပ်ဖြစ်တယ်ဒါမဲ့ကိုကိုယ်တိုင်တော့ဒါထိတ်တိုက်လဲမတွေ့ဘူးသေးဘူးဆိုတော့မပြောတတ်သေးဘူးကြော်ပါတကယ်လို့တွေ့တယ်ဆိုရင်တော့နောက်တစ်ခါတော့ထပ် view ရင်တော့ပြောမယ်လေမေတော့အနေနဲ့ကတော့ဒီအစီအစဉ်လေးမှာတော့ဟိုဒီတရေသစေဆိုတာလဲဒါကြောက်အရင်လဲကြောက်ဖို့ထဲကြောက်ဖို့ဆိုတာတဲ့ပေါ့နော်တနာဖို့ကောင်းတဲ့အထဲမှာလဲပါရလို့တော့မေတော့ထင်တယ်အဲ့တော့လဲပေါ့နော်တကယ်လို့ဒီလိုမျိုးတွေကြုံတွေ့လာရဲဆိုရင်တော့ဒါမြစ်တာဖို့အမြောက်ဝေဖို့ကတော့ဒါအဓိကလုံးတဲ့လို့တော့ထင်ပါတယ်မေတော့ကိုယ်တိုင်တော့ဒါကိုယ်တိုင်မတွေ့ဘူးသေးဘူးပေါ့နော်ဒါပေမဲ့ဟိုတခါရအတန်နေပါရေးကြားတဲ့အရင်တော့ဆိုတော့အတန်နေပါရေးကြားရင်တော့ဒါမြစ်တာဘူးအမြောက်ဝေတာတော့လုတ်ဖြစ်တယ်ဆိုတော့ပေါ့နော်အဲ့တော့လေကိုလုတ်ခဲ့တဲ့ကုသိုလ်ကောင်းမှုကိုပေါ့နော်ဒါသူတို့ကိုလည်းမြောက်ဝေပေးဖို့ပေါ့အကြံပြုခြင်းပါတယ်ဟုတ်